မင်္ဂလာပါခင်ဗျာဒီတစ်ပတ်သင်္ကန်းစာလေးတွေရတာပေါ့နော်ဒီ open jaw လေးတွေတီးတဲ့ဟာလေးတွေပေါ့နော်ဆိုတော့ဒီတစ်ပတ်ကျွန်တော်တို့ practice လုပ်မယ်သင်္ကန်းစာလေးတွေလည်းpractice လုပ်ကောင်းတဲ့သင်္ကန်းစာလေးတွေပေါ့နော်အဲ့ဒါကြောင့်လည်းကျွန်တော်တို့အဲ့ဒါလေးကိုလည်းကျွန်တော်တို့နှစ်ခုသုံးခုလောက်ကျွန်တော်တို့တီးကြမှာနော်ဆိုတော့ဒီတချင်းလေးပေါ့နော်သူက open string blues ဆိုတော့ဒီတချင်းလေးကအားလုံးကဒီမှာကြီးလိုက်တာတွေကတော့ဒီမှာ step note မှာလဲ open jaw တွေယူရယ်နော်ဒီမှာ tag note မှာလဲကြီးလိုက် zero လေးတွေဆိုတော့ဒါ open နေယူရယ်နော်ဆိုတော့ open practice ပေါ့နော်ဆိုတော့ဒီမှာလဲဒါလဲ open နေယူရယ်နော်အကုန်လုံးက open string ကိုသူက practice လုပ်ထားတာနော်ဒါလေးတွေပါနော်အဲ့လေ practice လုပ်လို့ကောင်းတယ်နော်ဆိုတော့ညာဘက်လက်တစ်ခုထဲပဲနော်ဆိုတော့ဘယ်ဘက်လက်မပါเนาะလက်တစ်ဖက်ထဲနေမယ် practice လုပ်ရမယ်နော် open string လို့အခုကျွန်တော်တို့လုပ်ကြမယ ဒီချင်းလေးကသူကလက်ကျိုးနှချောင်းတွေကိုသူက practice လုပ်တယ်ပေါ့နော်ကျိုးနှချောင်းတွေကိုသူက practice လုပ်တယ်တချို့က၅ကျိုးနဲ့တချို့က6ကျိုးနဲ့2ကျိုးအဲ့ဒါမျိုးပေါ့နော်တချို့က4ကျိုးနဲ့2ကျိုးနော်အဲ့ဒါမျိုးလေးစုံဆွဲတဲ့အားလေးပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့ဖြည်းဖြည်းလေးလုပ်ကြမယ်2 3 4practice လုပ်မယ်ဒီကောင်လေးကြတော့ open jaw လေးနဲ့ဒီမှာအလုံးလေးတွေနှိပ်တဲ့ဟာလေးတွေပေါ့ကြားမှာเนาะဒီလိုက်အလုံးလေးတွေကြားမှာနှိပ်လိုက်နေအဲ့လို practice လုပ်တဲ့တချင်းလေးဖြစ်တယ်เนาะနှစ်ကြောင်းမိမယ်အမတန်တမိုးရှိတယ်เนาะဆိုတော့ဒါလေးကိုကျွန်တော်တို့လုပ်မယ်ဒီချင်းလေးကိုအခုကျွန်တော်တို့ practice လုပ်ကြမှာနော်44တိုင်းတိုင်းမူလေးနဲ့နော် 1 2 3 4ချင်းလေးကြတော့ तू က6ကျိုးပေါ်မှာရှိတဲ့အလုံးလေးတွေကို तू ကဆော့သွားတာเนาะဆိုတော့6ကျိုးပေါ်မှာရှိတဲ့အလုံးလေးတွေ तू ကဆော့တာဒါအခြေခံပေါ့အခြေခံဆိုပေမဲ့လည်းဒီဟာလေးကလည်းကောင်းပါတယ်เนาะအမြဲတမ်းလာနိုင်တဲ့တီးရမယ့်
practice လုပ်မယ်။သူကတော့ဒီမှာ၄ပါးလေးပဲပေးထားတယ်เนาะ။ဒါပေမဲ့တန်မိုးရှိပါတယ်เนาะ။သူက၄ပါးလေးပဲရှိတယ်ပေါ့နော်။၄ပါးလေးပဲရှိတဲ့ဟာမှာသူကနံပါတ်6ကျုံနဲ့နံပါတ်2ကျုံကိုသူကတစ်ချက်ယူလိုက်တယ်ပြီးတော့ F နဲ့နံပါတ်2ကျုံကိုဘယ်ကိုယူလိုက်တယ်နော်။ဆိုတော့ပြီးတော့တခါ6ကျုံပြီးတော့အဲ့လိုလေးသွားတယ်နော်။ပြီးတော့မှတခါပြန်သွားတယ်။ပြီးတော့ F နဲ့ပြီးတော့မှပြောင်းပြန်ပြန်သွားမယ်အဲ့ဒါလေးကိုပြီးရင်လေးနဲ့ပြီးမယ်ဆိုလို့ရှိရင်1 2 3 4သုံးလို့ရှိရင်ဒီလက်ညှိုးနဲ့လက်ခလေကိုအဆင်ပြေသလိုလားသုံးမှာ။ तू ကတော့အတိအကျရေးထားပြီဆိုတော့ကိုကအဆင်ပြေသလိုသုံးပါတော့။တစ်ချောင်းတစ်ချို့လည်းတစ်ချောင်းနဲ့သွားတာပေါ့။တစ်ချို့လည်းနှစ်ချောင်းသွားတာပေါ့။အဲ့ဒါလေးကိုကအဆင်ပြေပြေသလိုကိုက practice လုပ်ပါနော်။နောက်တစ်ခုကျွန်တော်ဆက်သွားကြမယ်။ဒီချင်းလေးရလဲ तू ကနော် upper string ပေါ့နော်။သူကတစ်ချိုးနဲ့နှစ်ချိုးမှရှိတယ်အလုံးလေးတွေကိုသူကကစားသွားတယ်เนาะဆိုတော့အလုံးလေးတွေကလည်းတဖြည်းဖြည်းနဲ့စိတ်သွားပြီเนาะဆိုတော့အပေါ်မှာလည်းသူကအလုံးလေးတွေပြေးနေတယ်เนาะတော့ကြာ A ဖြစ်လိုက်တော့ကြာ C ဖြစ်လိုက်ပေါ့เนาะဆိုတော့အဲ့ဒါမျိုးလေးတွေပေါ့เนาะဆိုတော့ practice လို့လည်းအမြဲတမ်းကောင်းတဲ့တခြင်းเนาะပြီးတော့အမြဲတမ်းလည်းလေးနေပါတယ်ခက်လည်းခက်ပါတယ်เนาะတဖြည်းဖြည်းနဲ့အဲ့ဒါခက်လာပြီပေါ့เนาะဆိုတော့ဒီမှာဆိုတချို့မှာ A လေးတစ်လုံးပါတယ်เนาะဆိုတော့အဲ့ဒါကိုကျွန်တော်တို့အခု practice ဖြည်းဖြည်းချင်းကျွန်တော်တို့လုပ်ကြမယ်ဒီတချင်းလေးရလဲဖိုးဖိုးတိုင်ပေါ်လေးနဲ့ကျွန်တော်တို့ practice လုပ်မယ်နော1, 2, 3, 4.
practice လုပ်လို့ကောင်းတဲ့တခြင်းလေးတွေပေါ့နော်အဲ့ဒီတခြင်းလေးတွေတမူးလဲရှိပါတယ်အဲ့ဒါလေးတွေကျွန်တော်တို့ဒီနေ့ practice လုပ်ခဲ့ပြီဆိုတော့ကျွန်တော်တို့ဒီနေ့ဒီမှာပဲနားမယ်နောက်တစ်ပတ်ကျလို့ရှိရင်လည်းပို့ပြီးတော့ပေါ့နော်ဟိုပို့ပြီးတော့ကောင်းတဲ့တခြင်းလေးတွေကိုလည်းကျွန်တော်တို့ယူပြီး practice လုပ်ကြမယ်နော်ဆိုတော့အဲကျွန်တော်တို့ဟိုတင်နာနာတယောက်ပေါ့နော်ကျွန်တော်တို့အီးမေးပို့လာတယ်ပေါ့နော်သူကတင်နာနာအကိုကြီးဖြစ်ရင်လည်းဖြစ်မယ်ပေါ့နော်ညီလေးဖြစ်ရင်လည်းဖြစ်မယ်ပေါ့ဆိုတော့အဲသူကိုတဲ့အီးမေးလေးနဲ့ဒီတချင်းနှုတ်စလေးတွေပေါ့နော်ပို့ပေးပါပေါ့နော်သူကတော့မြေတားရက်ခံတယ်ဒါပေမဲ့ကျွန်တော်တို့ကအခုကျွန်တော်တို့ဒီတချင်းလေးတွေကိုကျွန်တော်တို့ရိုက်ပြထားတာပေါ့ရိုက်ပြထားတဲ့ကျွန်တော်တို့ကင်မရာတွေရလဲကျွန်တော်တို့ဘာပဲပြောပေါ့နော်မြေတားထားပြီးတော့ကျွန်တော်တို့ကတံမိုးကြီးကြီးကျွန်တော်တို့ဝယ်ပြီးတော့ကျွန်တော်တို့ဒါလေးကောင်းအောင်ပေါ့နော်ပုံထွက်လေးကြီးကောင်းအောင်ကျွန်တော်တို့အကျိုးစားရပါတယ်ဆိုတော့ဒီထက်ကပုံလေးတွေကိုကိုယ်ပါလာကိုပေါ့နော် print ထုတ်ပြီးတော့ယူလဲရတယ်ကိုယ့်ကို stay လုပ်ပြီးတော့ပေါ့နော်အဲကိုယ့်ကွန်ပျူတာထဲမှာလည်းထည့်လို့ရတယ်ပေါ့နော်နေမျိုးစုံနဲ့အသုံးပြုလို့ရပါတယ်လို့ဆိုတော့တူးချင်းကိုတော့ကျွန်တော်တို့ကပေါ့နော်ဟိုကျွန်တော်တို့က email ကတော့ကျွန်တော်မပြတ်နိုင်ပါဘူးဘာလို့ဆိုတော့ကျွန်တော်တို့ဝက်ဆိုက်အနေနဲ့လည်းဒီလိုဒီကဏ္ဍလေးတစ်ခုလည်းမဟုတ်ဘူးเนาะအားလုံးအတွက်ကဏ္ဍတွေအများကြီးအတွက်ကိုကျွန်တော်တို့စူးစမ်းနေရတဲ့အတွက်ကြောင့်ကျွန်တော်တို့မှအချိန်မရလို့ပါအဲဒါကြောင့်ကျွန်တော်တို့ဒီလိုတခြင်းနှုတ်စလေးတွေကိုအစဉ်ပြေလို့ကိုယ့်ဘာသာကိုယ်ယူပြီးသုံးပါလို့ကျွန်တော်အဲဒါလေးကိုကျွန်တော်နှုတ်ညွတ်မြတ်တာရက်ခံနေပါတယ်ခင်ဗျာဆိုတော့ကျွန်တော်ဒီတစ်ပတ်ဒီမှာနေပဲကျွန်တော်နားမယ်နောက်တစ်ပတ်ကြာမှလာကျွန်တော်တို့ဆက်ပြီးတော့ကျွန်တော်တို့တွေ့ကြမယ်เนาะ